အားလုံးပဲမင်္ဂလာပါ Adobe Village မှာကြိုဆိုပါရစေကျွန်တော်ကတော့ page ရဲ့ admin ရေးသူအောင်ပါဒီနေ့ကျွန်တော်ဗာသင်ပေးမှာလဲဆိုတော့ကျွန်တော်ဒီကွန်ပျူတာတွေကပေါ့နော် Lightroom CC ထဲမှာ crop tool ကိုဘယ်လိုမျိုးအသုံးပြုရမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးသွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော် crop tool ဆိုတော့ဒီကျွန်တော်ရဲ့ page မှာပေါ့နော်တခါကျွန်တော်ဒီ crop tool နဲ့ပတ်သက်ပြီးတော့ဗီဒီယိုတစ်ခုတင်ပေးဖို့ပဲပေါ့နော်ဒါပေမဲ့ crop tool တော့မဟုတ်ဘူးကျွန်တော် crop overlay ကိုဘယ်လိုမျိုးအသုံးပြုလဲ composition အနေနဲ့ကျွန်တော်ဒီ line တွေကိုပေါ့နော်ဘယ်လိုမျိုးစဉ်းစားလဲဒါနဲ့ပတ်သက်ပြီးကျွန်တော်သင်ပေးဖို့တယ်ပေါ့နော်ဒီအတွက်ကြောင့်မလို့ဒါလူချင်းမင်းတို့တငယ်ချင်းတို့ကဒါရောနိုင်တာပေါ့နော်ကျွန်တော်ဒီနေ့သင်ပေးမှာဒီ crop overlay အကြောင်းတော့မဟုတ်ဘူးပေါ့နော်ကျွန်တော်ဒီ crop tool နဲ့ပတ်သက်ပြီးတော့ဘာတွေသိသင့်လဲကျွန်တော်ဘယ်လိုမျိုးတွေဒါကစားလို့ရတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးမှာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်အတူတူစလိုက်မယ်ကျွန်တော်တို့ဒီ photo editing software ဖြစ်တဲ့ Adobe Photoshop Lightroom ထဲမှာ crop tool ဒီဘယ်နားမှာရှိလဲဆိုလို့ရှိရင်ကျွန်တော်ဒီအပေါ်ဆုံးပေါ့နော်ဒီဘယ်ဘက်တောက်ဒီနေရာလေးမှာရှိဟုတ်ပြီနော်ဒီနေရာလေးကိုကျွန်တော်တို့ဒီဒါ crop tool ရဲ့နေရာလို့ခေါ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့သူ့ကိုဒီလိုမျိုးယူသုံးမဲ့စာ shortcut key နဲ့လည်းသုံးလို့ရပါတော့ crop tool ရဲ့ shortcut key ဒီဒါ R ဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီနေရာမှာ shortcut key နဲ့ဒါဝင်လိုက်မယ်ပေါ့နော် R ကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ crop tool အထဲထဲကိုရောက်သွားပြီပေါ့နော် okay အဲ့တော့ဟုတ်ပြီကျွန်တော်ဒီထဲမှာဘာတွေရှိလဲပေါ့နော်အတူတူကြည့်ကြည့်အောင်ဟုတ်ပြီအဲ့တော့ကျွန်တော်ဘယ်ကနေစရှင်းပြရမလဲဆိုလို့ချင်း crop tool ကဘာလဲဆိုလို့ချင်းဒါဖြတ်တာတောက်တာပဲ width နဲ့ height နဲ့ပေါ့နော်ကျွန်တော်တို့ဒီအလျားနဲ့အနံလို့လည်းခေါ်တယ်ပေါ့နော်မြန်မာနိုင်ငံမှာဆိုလို့ချင်းဒါအလျားနဲ့အနံနဲ့ဆိုပြီးခေါ်ကြတယ်ဒါကျွန်တော် Photoshop ထဲမှာကြာတော့ width နဲ့ height နဲ့လို့ခေါ်တယ်ပေါ့နော်အတူတူပါပဲโอเคအဲ့တော့ကျွန်တော်ဒီမှာပထမဆုံးစပြီးမြင်ရမယ့်အရာဒီ aspect ပေါ့နော်ဒီကောင်းကိုကျွန်တော်နှိပ်လိုက်တယ်ဆိုလို့ချင်းဘာလို့ရလဲဆိုရင်ကျွန်တော်တို့ကဒီမှာပုံတွေကိုကျွန်တော်တို့ကဒီမှာဖြတ်လို့ရတယ်ဒီလိုမျိုးကျွန်တော်တို့က drag ပေါ့နော်ဆွဲချပြီးတော့ဖြတ်လို့ရတယ်ဒီလိုမျိုးကျွန်တော်ဖြတ်လိုက်တာနဲ့သူ့ရဲ့ညာဘက်မှာရှိတဲ့ဒီနေရာလေးပေါ့နော်ဒီကောင်လေးဒီ custom ဆိုပြီးဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီကိုယ့်ဘာသာကို crop လုပ်နေလို့သူဒီ custom ဆိုပြီးတော့ကျွန်တော်တို့ပြတယ်ဟုတ်ပြီအဲ့တော့လူကြီးမင်းကမရှင်းသေးဘူးကျွန်တော်အထဲထဲဝင်ကြည့်လိုက်အောင်ပေါ့နော်ဒီကောင်လေးကိုကျွန်တော်နှိပ်ပြီးတော့အထဲထဲဝင်ကြည့်မယ်ဆိုလို့ရှိရင်ဘာတွေ့ရလဲဆိုလို့ရှိရင်ဒီမှာ S short နဲ့ original နဲ့ custom နဲ့ဆိုတာတွေ့ရတယ်ဒါအပေါ်ဆုံးအပိုင်းပေါ့နော်အဲ့တော့ S short ဆိုတာဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ဓာတ်ပုံရိုက်ခဲ့တဲ့အတိုင်းဒီ crop dimension ပေါ့နော်ဒီကောင်းကိုကျွန်တော်တို့ပြောတာအဲ့တော့ original ကလည်းဒါများသောအားဖြင့်အတူတူပဲတကယ်လို့ကိုကတခုခုကိုယ့်ဘာသာကို crop ပုံစံကိုယူလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ custom ကိုရောက်နေလိမ့်မယ်ဟုတ်ပြီနော်အခုမြင်တယ်လို့မျိုးကျွန်တော်တို့ဒီ custom ရောက်နေလိမ့်မယ်ဒါကကျွန်တော်အပေါ်အပိုင်းပေါ့နော်အဲ့တော့ဒီကောင်လေးကဘာလဲဆိုလို့ရှိရင်ကျွန်တော် portrait ratio aspect ratio တွေများပါနော်ဟုတ်ပြီအဲ့တော့မျက်စိရဲ့မြောင်လို့ဒီမှာကျွန်တော် 1:1 ယူလိုက်မယ်နောက်တစ်ခုကကြောက်ကျွန်တော်တို့ဒီမှာ 4:5 ဒါမှမဟုတ်8အမြောက်10ပေါ့နော်8အမြောက်10ကြိုက်တယ်လို့ကျွန်တော်ယူလို့ရတယ်ဟုတ်ပြီနော် okay ဒီမှာကျွန်တော်ဒီအမျိုးမျိုးယူလို့ရတယ်ဒါကကျွန်တော်ဒီ aspect ratio ပဲဒီမှာဆိုလို့ရှိရင်ကျွန်တော် 2:3 ပေါ့နော် 2:3 ဆိုလို့ရှိရင်ဒီကောင်ဒီဘယ်လောက်ရှိမလဲ2ရှိမယ်ဒီကောင်ဒီကျွန်တော်တို့ဒီ height ပေါ့နော်ဒါကိုကျွန်တော် height လို့ခေါ်တယ်ဒီကောင်ဒီကျွန်တော်တို့ဒီဒါ3ရှိမယ်2ကကျွန်တော်တို့ width 3က height ကျွန်တော်တို့ခေါ်ကြတာကြတော့ဒါ2ဒီအလျားပေါ့နော်3ကကြတော့အနံပေါ့နော်ဒါအတူတူပါပဲokay အဲ့တော့ကျွန်တော်ဒီမှာဝင်ကြည့်မယ်ဆိုလို့ရှိရင်60:9ပေါ့နော်ဒီလိုမျိုး aspect ratio ရှိရဲဒါကျွန်တော် cinematic sensor ပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာပြောချင်တာကကျွန်တော်ဒီလိုမျိုး aspect ratio ယူပြီးရဲ့ချိန်မှာပေါ့နော် order key လေးနှိပ်ပြီးတော့ကျွန်တော်ဒီမှာ zoom ဆွဲပြီးကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဘာတွေ့ရလဲဆိုလို့ရှိရင်ဟုတ်ပြီကျွန်တော်ဒီမှာ auto ထားလိုက်လို့ overlay ဒီ golden spiral အနေနဲ့ပေါ်နေတာကျွန်တော်ဒီမှာ never ပြန်နှိပ်လိုက်ပါနော်အဲ့လိုမျိုးကျွန်တော် order key နှိပ်လိုက်တဲ့ချိန်မှာ तू ကဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်အလဲစင်တာတက်ရနေပြီးတော့ပဲ aspect ratio ကိုကျွန်တော်ယူနေတယ်ဒါမျက်စိနဲ့မြင်မှာမဟုတ်ဘူးတကယ်လို့ဒါလူကြီးမင်းဟာ multiple user solution တော့ဒါ option key ပေါ့နော်ကျွန်တော်တို့က order key ဒါမှမဟုတ် option key ကိုမနှိပ်ဘဲနဲ့ aspect ratio ကိုကျွန်တော်ကယူမယ်ဆိုလို့ရှိရင်ပုံဒီကြိုက်တဲ့နေရာကိုကျွန်တော်တို့ကအလဲစင်တာထားပြီးတော့သူ့ဘာသာသူကျွန်တော်ယူနေလိမ့်မယ်ဒါဆိုလို့ရှိရင်ကျွန်တော်အဆင်မပြေဘူးဟုတ်ပြီနော်အဲ့တော့ကိုဒီအချိုးစားညီညီနဲ့အလဲစင်တာတက်ရနေပြီးတော့ကျွန်တော်ယူစေခြင်းနဲ့ဆိုလို့ရှိရင်ဘာကီးကိုကျွန်တော်နှိပ်ရအောင်ကျွန်တော်တို့ဒီ order ဒါမှမဟုတ်တင်ရ multiple user ဆိုလို့ရှိရင် option key လေးနှိပ်ပြီးတော့ကျွန်တော်တို့ဒီအလဲစင်တာနေပြီးတော့အခုလိုကျွန်တော်တို့ aspect ratio ကိုအချိုးစားညီညီယူလို့ရပါတယ်ဟုတ်ပြီနော်ဒါကကျွန်တော် shortcut key တွေဒီ order ဒါမှမဟုတ် option key နဲ့ပတ်သက်ပြီးတော့crop လုပ်တဲ့ချိန်မှာပေါ့နော်တည်တည်တာလေးကိုပြောပြပေးရနောက်တစ်ခုကကြောက်ကျွန်တော်ဘာကိုကျွန်တော်တို့သတိထားရမလဲဆိုလို့ရှိရင်ဒီဘက်မှာရှိနေကျွန်တော်ဒီ lock ပုံစံလေးတော့ပေါ့နော်အဲ့တော့တော့ခတ်ထားသည်ဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုးတော့ခတ်ထားမယ်ဆိုလို့ရှိရင်ဒီဘက်မှာတွေ့နေရတဲ့16အမြောက်6ပေါ့နော်ဒီ aspect ratio အတိုင်းပဲကျွန်တော်တို့ကစားမှာဟုတ်ပြီနော်ကျွန်တော်တို့ဘယ်လိုပဲရွှေ16အမြောက်6ပဲဒီ aspect ratio ဒီကျွန်တော်ဘယ်လိုရွှေ့ဒါမပြောင်းလဲဘူးတကယ်လို့မှကိုကအဲ့လိုမဟုတ်ဘူးဒီတော့လေးကိုကျွန်တော်တို့ကနှိပ်ပြီးတော့
top point နဲ့ပုံစံလေးတိုင်းအခုလိုကျွန်တော်တို့ကဖြစ်သွားပြီဆိုလို့ရှင်ကျွန်တော်တို့ဒီလိုမျိုးကစားလို့ရှင်ကျွန်တော်တို့ဒီ60:9မဟုတ်တော့ဘူးကြိုက်တဲ့ aspect ratio ပြောင်းလဲသွားနိုင်တယ်အဲ့တော့ဒီမှာကျွန်တော်ပြောချင်တာဒီဒါတော့ခတ်ပြီးတော့ aspect ratio ပြုလုပ်တာနဲ့တော့မခတ်ပဲနဲ့ aspect ratio ပြုလုပ်တာနဲ့ဘယ်လိုကွာလဲဆိုတာကိုလူကြီးမင်းရှင်းသွားပြီနဲ့တူပါပါနော်ဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ခုအောက်ကိုလာမယ်ဆိုလို့ရှင်ဒီကောင်ကဘာလဲဆိုလို့ရှင်ပုံမှန်ပြထားတဲ့အတိုင်းပဲ straight and do ဆိုပြီးကျွန်တော်ရေးတာဟုတ်ပြီနော်ဒီမှာကျွန်တော် straight and do ပေါ့နော်အဲ့တော့ straight and do ကိုကျွန်တော်တို့ကဘယ်နေရာမှာအသုံးပြုလို့ရလဲဆိုလို့ရှင်ကျွန်တော်တို့မြင်းချောင်းတွေကိုဖြောင်းတဲ့အချိန်မှာပေါ့နော်အရန်အသုံးဝင်ပါတယ်โอเคအဲ့တော့ဘယ်လိုမျိုးအသုံးပြုရမလဲဒါမရှင်းသေးဘူးကျွန်တော်ပြမယ်ဒီမှာကျွန်တော် straight and do ကိုယူလိုက်မယ်ယူပြီးလို့ရှိရင်ကျွန်တော်ပြမယ်ဗျာဒီမှာကျွန်တော် original ပြန်ထားလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်ဒီမှာ straight and do ကိုယူပြီးတော့ကျွန်တော်ပုံမှာဘာဖြစ်နေလဲဆိုလို့ရှိရင်ဒီမှာကျွန်တော်ဒီမြင်းချောင်းဒီစောင်းနေပေါ့နော်ကျွန်တော်ပင်လယ်ကဒီပင်လယ်မျက်နှာပြင်မြင်းချောင်းပေါ့နော်ဒီမြင်းချောင်းလေးဒီကျွန်တော်တို့ဒီစောင်းနေတာတွေ့ရတယ်အဲ့တော့ဒီမြင်းချောင်းကိုကျွန်တော်ကတဲ့ကျင်တယ်ဗျာဒီမြင်းချောင်းတဲ့လိုက်လို့ရှိရင်ကျွန်တော်တို့ရဲ့ပုံကလည်းဒါတဲ့သွားမှာပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်ကဒီပုံကိုရိုက်တဲ့ချိန်မှာကင်မရာအနေထားမမှန်တဲ့အတွက်ကြောင့်မလို့ဒါပုံကနည်းနည်းလေးကျွန်တော်တို့ညာဘက်ကိုစောင်းနေတဲ့ပုံစံမျိုးဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကအခု straight and do ကိုယူထားတဲ့အတွက်ကြောင့်မလို့လူကြီးမင်းတို့တကယ်ကျွန်တော်ဘာမှလုပ်เสียမလို့ဒီကျွန်တော်တို့တဲ့ကျင်တဲ့မြင်းကြောင်းကိုကျွန်တော်တို့လိုက်ပြီးတော့ဆွဲပေးလိုက်အောင်အခုဆိုလို့ရှိရင်ကျွန်တော်ဒီ straight and do နဲ့ပေါ့နော်ပြင်းနေမျက်နှာပြင်စောင်းနေတဲ့ပြင်းနေပင်လေတောင်ဖြစ်တယ် sorry စကားရအောင်ထဲနေပေါ့နော်စောင်းနေတဲ့ပင်လေမျက်နှာပြင်ကိုဒီ straight and do နဲ့ကျွန်တော်ဒီ light ဆွဲပေးနေအဲ့တော့ကျွန်တော်တို့ကအကုန်လုံးတစ်ခုလုံးကိုကျွန်တော်က light ဆွဲပေးစရာမလိုဘူးအဆင်ပြေတဲ့လောက်ပဲဆွဲပေးလိုက်လို့ရတယ်ဒါဆိုလို့ရှိရင် Lightroom ကနေပြီးတော့တည်သွားပြီပေါ့နော် okay အဲ့တော့ကျွန်တော်ဒီ mouse ရဲ့ left click ကိုလွှတ်ချလိုက်အခုဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ဒီပုံဒီတဲ့သွားပြီပေါ့နော် angle ဒီမှာဘာပြောင်းလဲသွားလဲဆိုလို့ရှိရင်ကျွန်တော်ကြည့်လိုက်အောင်နော် angle ဒီကျွန်တော်တို့0ကနေပြီးတော့ -1.71 ထိသူဒီပြောင်းလဲသွားပြီဟုတ်ပြီနော်ဒါကကျွန်တော် straight and do နဲ့တုံးတာโอเคအဲ့တော့ကျွန်တော်တို့အဲ့လိုမသုံးချင်ဘူး control z နဲ့ undo key ပေါ့နော်အနောက်ကိုပြန်ဆုပ်လိုက်မယ်တကယ်လို့လူကြီးမင်းက multiple user ဆိုလို့ရှိရင်တော့ command z ပေါ့နော် undo key ဒီ command z ဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီတစ်ခေါက်ကြာဘာလုပ်မှလဲဆိုလို့ရှိရင်ကျွန်တော် straight and do ကိုမသုံးတော့ကျွန်တော်တို့ရဲ့ angle ဒီမှာ0ဖြစ်နေဟုတ်ပြီနော်ဒီမှာ0ဖြစ်နေ straight and do ကိုလည်းကျွန်တော်မသုံးဘူးဒီ auto key လေးကိုကျွန်တော်သုံးကြည့်အောင်ဟုတ်ပြီနော်အဲ့တော့ auto key လေးကိုကျွန်တော်တို့နှိပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့စောင်းနေတဲ့ပုံကိုဘယ်လောက်ထိတဲ့မလဲဆိုလို့ရှိရင်အခုလိုပဲကျွန်တော်တဲ့သွားတာဟုတ်ဒါလူကြီးမင်းတို့ကျွန်တော်မြင်ရမှာဖြစ်ပါတယ်ပထမကျွန်တော်တို့တဲ့တန်ဖိုးနဲ့တော့ဒါမတူတော့ဘူးเนาะပထမတန်ဖိုးဒီကျွန်တော်မှတ်မိသလောက်ပြောမယ်ဆိုလို့ရှိရင်ဒါ -1.71 နဲ့တူတယ်အခုကျွန်တော်တို့ဒီ auto နဲ့တက်လိုက်တဲ့အချိန်မှာ -1.67 ပေါ့เนาะဟုတ်ပြီเนาะ okay အဲ့တော့လူကြီးမင်းကတကယ်လို့ဒီမှာ straight and do နဲ့လဲကိုစင်ပြသလိုတဲလို့ရတယ်ဒါ photographer တွေ photo editing လုပ်တဲ့အချိန်မှာဒါတော်တော်ကြီးပေါ့เนาะတကဘာလုံးဒါ3နဲ့2လေးဖြစ်တယ်အရန်ကိုသုံးဝင်တယ်ဒီလိုမျိုးမှမဟုတ်ဘူးကျွန်တော်တို့ကအမြန်quip ပေါ့နော် quip tip အနေနဲ့ကျွန်တော်တို့ဒီသုံးကျင်တယ်ဆိုလို့ရှိရင်လည်းဒီမှာကျွန်တော် auto လေးရှိတယ်ဒီကောင်လေးကိုကျွန်တော်တို့လာနှိပ်ပေးလို့ရတယ်ဟုတ်ပြီကျွန်တော် setting key ရမှားနေနော် shortcut key ရမှားနေဒီကောင်လေးကိုကျွန်တော်တို့လာသုံးလို့ရတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီမှာ done နှိပ်လိုက်မယ်ပြီးမှကျွန်တော်ဒီမှာ color တွေကိုကြိုက်တယ်လို့ change ပေါ့နော် adjustment တွေကျွန်တော်တို့ကြိုက်တယ်လို့လုပ်လို့ရတယ်ဟုတ်ပြီကျွန်တော်ဒီမှာ highlight ကို short လိုက်မယ်ပြီးရင်ကျွန်တော် export shot ကိုနည်းနည်း short လိုက် shadow ကိုနည်းနည်းတင်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ photo editing နဲ့ပတ်သက်ပြီးတော့ပြောပြရမှာမဟုတ်ဘူးပေါ့နော်ကျွန်တော်ရဲ့ဒီ crop tool နဲ့ပတ်သက်ပြီးရှင်းပြတဲ့ဗီဒီယိုလေးဖြစ်တဲ့အတွက်ကြောင့်မလို့ဒါ crop tool နဲ့ပတ်သက်ပြီးတော့လူကြီးမင်းသဘောပေါက်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်ကျွန်တော်နည်းနည်းလောက်လေး recap ပြန်လုပ်ပေးမှာเนาะအဲ့တော့ crop tool ဒီဗာလဲကျွန်တော်ပုံတွေကိုဖြတ်တာကျွန်တော် aspect ratio နဲ့ width နဲ့ height နဲ့ကိုလိုချင်တို့ဒီထဲမှာလာပြီးချလို့ရတယ်နောက်တစ်ခုကကျွန်တော်တို့ဒီမှာကိုယ့်ရဲ့အလုပ်ပေါ်မူတည်ပြီးတော့ width နဲ့ height နဲ့တစ်ခုခုကိုကျွန်တော်တို့ကသုံးနေရပြီဆိုလို့ရှိရင်ဒီမှာကျွန်တော် under custom နဲ့ဒီမှာကျွန်တော်တို့လာပြီးတော့ကိုယ်ပိုင် aspect ratio ကိုချလို့ရတယ်ဟုတ်ပြီเนาะဒါကကျွန်တော်တို့ကိုယ်ပိုင်ဖန်တီးခြင်းတဲ့အချိန်မှာသုံးလို့ရတယ်နောက်တစ်ခုကကြောက်ကျွန်တော်တို့ဒီမှာ log ပုံစံသူ့ကိုကျွန်တော်နှိပ်ထားမယ်ဆိုလို့ရှိရင်ဘာဖြစ်တော့ကျွန်တော်တို့ပုံတွေက log ချထားတဲ့အတိုင်းပဲဒီဘယ်ဘက်မှာကိုထားခဲ့တဲ့ aspect ratio အတိုင်းပဲပြောင်းလဲနေလိမ့်မယ်တကယ်လို့ကျွန်တော်က log ကိုဖြုတ်လိုက်ပြီဆိုလို့ရှိရင်ဘာဖြစ်မလဲကျွန်တော်တို့ဒီလိုမျိုး click ဆွဲတဲ့အချိန်မှာတခြား aspect ratio ပုံစံတွေဖြစ်သွားနိုင်ဟုတ်ပြီအဲ့တော့အောက်မှာကျွန်တော်ဘာရှိလဲဆိုလို့ရှိရင်ဒီမှာ straight and do ရှိတယ်ဒီကောင်ကကျွန်တော်ပုံကိုတဲ့တဲ့အချိန်မှာ manually ကိုယ့်ဘာသာကိုတဲ့ခြင်းတဲ့အချိန်တွေမှာသုံးတာဒီ auto ကကြတော့ကျွန်တော်တို့ဒါ software ရဲ့ artificial intelligence ကိုဒါယူသုံးတာ okay အဲ့တော့ဒါ crop tool နဲ့ပတ်သက်ပြီးတော့တိထိုက်တာတွေဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီ crop over လေးနဲ့ပတ်သက်ပြီးရှုပ်နေရဆိုလို့ရှိရင်ဒီဘယ်ဘက်အောက်တောက်မှာကျွန်တော်တို့ဒီမှာလာပြီးတော့ဖြောက်လို့ရတယ်ဟုတ်ပြီနော်ဒါလေးနဲ့ပတ်သက်ပြီးတော့လည်းတိထားစေချင်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီနေ့ crop tool နဲ့ပတ်သက်ပြီးတော့ရှင်းပြတဲ့ knowledge sharing video ဒီနေ့ဖို့တော့ဒီလောက်ပါပဲလူချင်းတို့တကယ်လို့ကြိုက်နေတတ်တယ်ဆိုလို့ရှိရင်
ကျွန်တော်ကိုပြန်ပြီးတော့ကျေးဇူးတင်ခြင်းနဲ့ဆိုလို့ရှိရင် like and share တခုခုလုပ်သွားပေးလို့ရပါတယ်နောက်ပြီးထပ်သင်ခြင်းတဲ့အကြောင်းအရာတွေရှိသေးရဆိုလို့ရှိရင်လည်း comment ထဲမှာမှန်သွားပေးပါနောက်တစ်ခုကကျွန်တော် YouTube channel လေးကိုလည်း subscribe noti လုပ်ထားပေးပါလို့ပြောရင်းနဲ့ပဲကျွန်တော်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ဗီဒီယိုတွေမှာအတူတူထပ်တွေ့မယ်အားလုံးပဲ crop ကို aspect ratio အမှန်ကန်တဲ့ပုံတွေမှာ apply လုပ်နိုင်ပါစေလို့ဆုတောင်းပေးရင်းနဲ့ပဲ good luck see you